ပရိသတ်တွေအားလုံးမင်္ဂလာပါရှင်။လေတဲရန်ကုန်မီဒီယာဂရုကနေကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်မဖတ်ပြပေးချင်တာကတော့ကလာဒီပောက်လေးချင်းဟောင်း၏မူပိုင်ဖြစ်သောဆရာ၏တကုံချွေများ၏ဝိညာဉ်လောကဝိထုတူများစာအုပ်ထဲကမှဉာဏ်မဖက်ရသို့မဟုတ်သွေးဆုပ်ယောဂဆိုတဲ့ဝိထုတူလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါရစေ။ဒီဝိထုတူလေးကိုမဖတ်ပြခင်မှာကျွန်မတို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်တော့လှုပ်သွားပြီးခဲ့ဖို့တော့တောင်းဆိုချင်ပါတယ်ရှင်။ကဲဒါဆိုရင်တော့ဝိထုတူလေးကိုအခုပဲစဖတ်ပေးလိုက်ထမယ်နော်။ညမဖက်ရသို့မဟုတ်သွေးဆုပ်ယောဂဖြူးမြို့အနီးရှိညောင်မင်းသာရွာကြီးမှာလူကုန်ထမ်းများနေထိုင်၍ဘာဝအဖြစ်လဲလှပဆိုပြေသောရွာတရားဖြစ်တဲ့အတိုင်းအတော်ပင်တာယာစီကားသောရွာကြီးတရားဖြစ်လေသည်။ရန်ကုန်မန္တလေးလမ်းမကြီးပေါ်မှာတည်ရှိ၍ရင်းနှမကြီးမှာရွာဟိုတောင်နှင့်မြောင်အလဲမထက်ချမ်းခွဲရထားတဲ့ကဲ့သို့တည်ရှိလေသည်လမ်းဘေးတစ်ဖက်တစ်ချမ်း၌ကလူသွားလမ်းကလေးရှိရွာထိပ်တွင်အရိကယညောင်မင်းကြီးတပင်ရှိရာထိုညောင်မင်းကိုအစွဲပြု၍ညောင်မင်းသားဟုခေါ်တွင်ရန်ရှိလေသည်ညောင်မင်းကြီးတောင်ဘက်တွင်ကက်လျက်ရွာဦးဖုံးကြီးကျောင်းရှိမြောက်ဖက်တဖာလွန်ကန့်ဝေးသောနေရာ၌ရွာတင်ကြိုင်းရှိလေသည်တင်ကြိုင်း၏အရှိဘက်နှစ်ဖာလုံခန့်လောက်တွင်ချောင်းကလေးတစ်ချောင်းစီရှိ၍နေရာသည်များတွင်ခန်းချောက်လူမတက်ရှိရွာ၏အရှိဘက်တွင်ရှုမြော၍မဆုံးသောလယ်ဝင်းများလေ၎င်းအနောက်ဘက်တွင်ပဲခူးယူမှတောင်ချေတိရအောင်ကျယ်ပြန့်သောကွင်းပြင်ကြီးများနှင့်လယ်ကင်းများလေ၎င်းအရှုနေရာများတွင်စိမ့်လန်းသောတက်ပင်အုံများနှင့်အခြားရွာငယ်ကလေးများသည်၎င်းအလွန်တရာသောချွမြော်ကင်းကိုဖြစ်စေပါသည်။ရွာထဲ၌လည်းတချံနှင့်တချံကပ်နေသည့်ဆံများအတွက်တရက်ဩဇာမလည်းကပိန်းနှင့်ဆသောစိမ့်လန်းသောအသွင်ကိုဆောင်ရွက်ရှိလေ၏။တပင်ဝါးပင်များ၏စိမ့်လန်းတရာခြင်းသည်လည်းရေမိုးနေသည့်အတွက်ပင်ဖြစ်လျာဆံတစ်ဆံတွင်ရေတွင်တွင်ကြစီရှိ၏။မြေမှာနှုံချွန့်တဲမြေဆက်ဖြစ်ပြီးလေ6,000-9,000နှစ်ပင်ရေများကိုအောင်မြင်စွာရရှိလေပါသည်။ဤသို့ဖြင့်ညောင်မင်းသားရွာမှာတစ်နှစ်တကြားစီကားလျက်ရှိကဒီမျိုးအငိမ့်သာအရာရှိတချို့သည်၎င်းကညုကွင်းနှင့်စာရေးစာကြီးများသည်၎င်းညောင်မင်းသားရွာကလေးတွင်မြေဩဇာများဝယ်ယူကလာရောက်နေထိုင်ကြပါသည်။ထိုအခါကကျွန်တော်သည်ညောင်မင်းသားရွာကလေး၌ခိတ္တနေထိုင်လျက်ရှိရာအင်္ဂလိပ်စာတက်လူရွယ်လူလက်များနေပါသောနေရာပင်ဖြစ်တဲ့အတိုင်းဒေါက်တာရွှေတင်ဆိုသူတယောက်နဲ့အတော်ပင်ချက်ခင်ရင်းနှီးခဲ့ပါသည်။ဦးရွှေတင်မှာရန်ကုန်ကောလိပ်ကျောင်းတွင်တက်တာဗီတော်ဘဲဆိုင်ရာတက်ချီအရာများပြုပြင်ပုံအတက်ဖစ်စီယိုလော်ဂျီပညာတွင်ပေါမောက်ခတအူဖြစ်၍အသက်ရွယ်အားဖြင့်နုပြူဖြက်လက်သည့်အရွယ်90မြောက်ပင်မပြည့်သေးတော့လေ။အလုံးမှာနှုတ်ထွက်ခဲ့ပြီးလျင်ပထမဖြူးမြူနိုင်နေထိုင်ခဲ့၏။ထို့နောက်ညောင်မင်းသားမှမိတ်ဆွေတို့၏တိုက်တွန်းဖိတ်ခေါ်ခြင်းအရပေတရာပက်လန်ခန့်စီရှမ်းတချံကိုဝယ်ယူကတထက်အင်္ဂလိပ်တစ်လုံးဆောက်လုပ်၍တပည့်အတယောက်နှင့်အတူအေးချမ်းစွာနေထိုင်ခဲ့သူဖြစ်ပါသည်။ဦးချွေတင်သည်လာရောက်သည့်အချိန်မှစ၍ကျွန်တော်နှင့်အတိအကျွမ်းဖြစ်ခဲ့ရာဇနီးဆုံးသူချင်းကံတူအချိုးပြများဖြစ်ကြတဲ့အတိုင်းကျွန်တော်တို့မှအခြားသူများထက်ပိုမိုရင်းနှီးခဲ့ကြလေသည်။လူချင်းပင်ရင်းနှီးတော်လဲဝါသနာချင်းကတော့မတူကြချီတနော်မှာငှက်ပြချင်းအမဲလိုက်ချင်းငါးများချင်းတို့တွင်ဝါသနာပါ၍ဥချွေတင်ကတက်ချီအရာများပြုပြင်ဖို့အတတ်ပညာ၌ဝါသနာမပါချီဒေါက်တာချွေတင်သည်အိမ်မက်ရှင်စိတ်ညှို့ချင်းလိပ်ပြာကိုခေါ်ယူချင်းလိပ်ပြာကိုစေစားချင်းစသောအသက်တို့၌အထူးဝါသနာပါပြီလျင်လူ၏ကိုယ်ခန္ဓာကိုယ်တွင်ရှိသောလူတို့၏ဝိညာဉ်နှင့်ပတ်သက်သည့်အတက်ပညာများကိုနေ့စဉ်နှင့်အမျှလေ့ကျင့်ချပွဲနေသူလည်းဖြစ်လေသည်။သူသည်တသိတရေများကိုလည်းယုံကြည်၍လူသေးပြီးနောက်ထိုသူ၏ဝိညာဉ်သည်စောက်တရားမရသောဘဝ၌ရှိနေစဉ်ကျွန်တော်တို့သည်အခေါ်အခွင့်သင့်၍တိုက်ဆိုင်ကမြင်နိုင်ကြောင်းဖြစ်လည်းပြောပြလေသည်။ထို့သောကျွန်တော်တို့မြင်ရသောယုံမှာတမန်ကလစီတို့ဖြင့်ဖွဲ့စည်းထားအပ်သောသွေးသားယုံမျိုးမဟုတ်ပဲထိုဝိညာဉ်နှင့်အတူကပ်၍ပါလာသောခရီးရင်းမြမြင်နိုင်သည်တန်လှက်တပွဲအရေးအောင်များသောဖြစ်ကြောင်းနှင့်လည်းပြောပြလေသည်။တနေ့တွင်ဒေါက်တာချွေတင်သည်သူ၏အိမ်၌ကျွန်တော်အားလက်ဖက်ရည်ကြမ်းအုပ်ဖြင့်ဧည့်ခံရင်း
တော့ရည်တရားချင်းနုဘွယ်ကောင်းပုံများတလေထုံးစံများရန်ကုန်မြို့ကဲ့သို့လူချုပ်လူပွေများမပေါ်များပဲယူတာညံပြင်း၍မတိနားမလဲချာတော့တောသားလေသမားနဲ့ပေါင်းတင်ဆက်ဆံ၍ကောင်းပုံများကိုတလဲစီပြောရင်သူဝဒနာပါတော့စုံတရဲတစီစတော့ဝိညာဉ်လောကအကြောင်းသို့တဖြည်းဖြည်းစကားရောက်၍သွားလေ၏ဒါထက်ကွတ်တယ်မဆုံးဆိုတာယုံတလားဗျာ ကြားတော့ကြားဘူးပါရဲ့ဗျာနို့ပဲမတွေ့ဘူးပါဘူးမတွေ့ဘူးဆိုတော့မယုံဘူးပဲဆိုပါတော့ကျွန်တော်စူးစမ်းချော်ဖို့ရတဲ့လောက်ကတော့ဆုံးဟာအကျန်းအပြည့်နှမျိုး၂စားရှိတယ်ဗျပထမအမျိုးကတော့မိမိရဲ့ဝိညာဉ်ကိုတခြားသူရဲ့ဝိညာဉ်နဲ့တွားပြီးရောစပ်အောင်လုပ်နိုင်တဲ့တကူတတိရှိတဲ့လူတွေရှိတယ်ဗျဒုတိယအမျိုးစားကတော့သူကိုယ်တိုင်ကအခြားဝိညာဉ်ကိုမပူကတ်နိုင်ဘူးတို့တော့အခြားဝိညာဉ်တ
မအမျိုးသားကအဲ့တည်းဆိုပါတော့ဗျာဒုတိယအမျိုးသားကပတ်စစ်ပေါ့တို့တော့ပထမအမျိုးသားဖြစ်ပေမဲ့သူသွားပြီးပုက္ကမဲ့လူရဲ့ဝိညာဉ်ဟာအာနေခြင်းအပြော့ခြင်းခယူနိုင်ခြင်းစတဲ့အင်အားနှဲပါတဲ့လက္ခဏာရှိမှသူကဝင်နိုင်တာကိုဗျာမြန်မာစကားနဲ့ပြောရရင်တော့လက်ပြန်ငယ်တဲ့သူကပုက္ကနိုင်တယ်ဆိုပါတော့ဗျာခယူနိုင်ခြင်းတကောတတိရှိတဲ့ဒုတိယအမျိုးသားကလည်းဒီနည်းအတိုင်းပဲသူကိုယ်တိုင်ကိုကပြော့ညံ့တဲ့စိတ်ရှိတယ်အားငယ်တတ်တယ်ဒါကြောင့်အပြင်ကတခြားဝိညာဉ်တစ်ခုခုလာပြီးဆိုရင်သူလက်ခံနိုင်တယ်။အဲဒီလိုလက်ခံနိုင်တဲ့အခါဝင်လာတဲ့ဝိညာဉ်ရတကူကိုသူရပြီးအဲဒီဝိညာဉ်ခိုင်းစေတဲ့အတိုင်းသူလိုက်လုပ်တယ်။ဒါကြောင့်ဆုံးမှုတဲ့နှက်မှုတဲ့ဆိုရင်မိမနဲ့ကလေးတွေကများတယ်လေ။ခမားတို့လိုကျုပ်တို့လိုစိတ်တဲ့ကြက်ခိုင်တဲ့ယောက်ျားရစ်မာယူတွေကိုသူတို့မကတ်နိုင်ဘူး။ကျုပ်သီးသလောက်အကြံပြင်းပြောရရင်ဒီဟာပဲဗျ။ကျုပ်လည်းဒီဘက်ကိုလိုက်စားတာတိတ်မကြသေးတော့ဒီလောက်ပဲစမ်းတဲ့ချာဖွေလို့ရသေးတယ်ဗျကျွန်တော်ဖြင့်သူတို့ဆွဲတာကတ်တာတွေနားမလဲပါဘူးဗျတခါမှလည်းကိုတွေမကြုံဘူးခမားချင်းပြတဲ့အတိုင်းကတော့စိတ်ပညာသဘောနဲ့ကြည့်တော့အင်မတန်ယုတ်တိရှိတာပဲစိတ်အားငယ်တဲ့လူစိတ်အားကြီးမားတဲ့လူကနိုင်တယ်ဆိုတာသဘာဝအတိုင်းပဲလေဤသို့ဖြင့်တပတ်လင်းတစ်ချိန်မြဖြူသူဖြစ်စေကညကွင်းဈေးသူဖြစ်စေငပိစီငံပြားရင်ငချောက်ထလျက်တကြနှုတ်စီဆသောရိတ်ခါများကိုလူကြုံဖြင့်ပါ၍တော်လည်းကောင်းတပည့်တယောက်ကိုဆွေလို့ဖြင့်တော်လည်းကောင်းဝဲယူစေ၏ဆံမမူရွာထဲ၌ပင်မားတော်ဆံများပေါ်များ၍အပြင်သို့အဝဲထွက်ရန်မလိုပေဟင်းသည်ဟင်းရတို့မှလည်းရှံတိုင်းလိုပင်ဝေဆောင်လျက်ရှိသည်ဖြင့်လူသည်ဓာတ်ပင်ပူ၍နေတော်၏ဤသို့ဖြင့်တနော်တို့သည်ตายาจีนูเวกองတော့ညောင်မင်းသားရာကလေးတွင်ပျော်ရှင်စွာနေထိုင်လျက်ရှိကြလေ။တကြီးဥစံပြိုး၏သာမောင်သူငယ်ဆိုသူမှာတောင်ငူတွင်ចောင်းစရာလုံနေရမှာ။ចောင်းကောမဒီများအေးယူလောက်သောဇာရိတနှင့်ပတ်သက်သည့်ပြစ်မှုတစ်ခုအတွက်အလုံးမှထွက်ခရလျာ။အင်္ဂလိပ်စာတက်တယောက်ဖြစ်တဲ့အတိုင်းကျွန်တော်တို့နှင့်အပေါင်းအသင်းဖြစ်ခဲ့၏။ထိုသူငယ်မှာကျွန်တော်တို့တဲ့ဇန်နှစ်ခန့်ငယ်တဲ့အပြင်အတ္တဥစ္စာဝါဒနာထုံသူတယောက်ဖြစ်တဲ့အတိုင်းရံဖန်ရံကားသာကျွန်တော်တို့ထံသို့လာရောက်လေသည်ထို့နောက်ကျွန်တော်တို့အပေါင်းအသင်းတွင်တယောက်တိုး၍လာပြန်လေသည်၎င်းမှာမမိုးသူခေါ်မုတ်ဆိုးမှအရာရှိကတော်ဟောင်းတယောက်ဖြစ်လေသည်မမိုးသူမှာအသက်အရွယ်အပြည့်40ကျော်အရွယ်ကောင်းတို့များရှိတွေ့၏ရုပ်ရည်တန်ပြန်သောမိမချောတယောက်ဖြစ်၏ရှမ်းပြည်နယ်တွင်လင်းရောင်ကြားတည်ဆုံပြီးနောက်ရန်ကုန်သို့ပြန်၍ခတနေထိုင်ခဲ့ရာအတုံးအစမမြတ်တဲ့ဖြစ်တဲ့ကြောင့်မိမိနေရင်းဇာတိဖြစ်သောရွာကလေးကိုလမ်းဆိုးတဲ့ဖြစ်တဲ့ကြောင့်ညောင်မင်းသားရွာသို့ခတအလဲပဲ့လာခဲ့ရမှာရွာဤအနေဓာတိုးတဲ့လာပုံနဲ့တာယာချင်းနူးပဲကောင်းသောချူခင်များကို၎င်းချင်းမိဘများလက်ထက်မှာမိယောင်းဆွေအောင်အချို့ကို၎င်းတွေ့ရပြီးလည်းသဘောကြကတခါတည်းပြောင်းချွေလာခဲ့သူဖြစ်နေသည်သူနှင့်စကားပြောဖော်၍ခြင်းအပေါင်းအသင်းဆန်ခြင်းခင်မင်တက်ချင်းတို့ကြောင့်မမိုးသူသည်မကြမီကျွန်တော်တို့နှင့်ခင်မင်ရင်းနှီးလာခဲ့ပြီလျင်တခါတရံပင်ကျွန်တော်တို့ဝိုင်းသူပင်ဝင်ရောက်ကစကားစမြည်ရောနှောပြောဆိုလျက်ရှိတတ်လေသည်ရန်ကုန်မှလာရောက်ပြောင်းချွေနေထိုင်သူများမှာကျွန်တော်တို့သုံးဦးသာရှိသည်ဖြင့်ကျွန်တော်တို့လည်းတခါတရံဒေါက်တာချွေသည့်အိမ်၌၎င်းတခါတရံမှာကျွန်တော်အိမ်၌၎င်းဧကန်ကျွေးမွေး၍စကားဝိုင်းဖက်ပြောတတ်လျာတနေ့တွင်မမိုးသူအောင်လေသူ၏အိမ်သို့ဖိတ်ခေါ်ကသူ
ထိုနေ့ ညစာကြွေ၏အခမ်းလေး၏။ မောင်သူငယ်ဆိုသူမှမူ ကျွန်တော်တို့နှင့် အပေါင်းအသင်းဟုသာ ဆိုရတော့လေ တခါတရင်သာ လာရောက်တတ်သဖြင့် ထိုနေ့က အခြားသူငယ်ချင်းများနှင့် ရွာထဲတွင် တောက်ဆောင်းမှုရေက ကျွန်တော်တို့ဝိုင်းသူမရောက်လာချေ ညစာစားတော့ကြပြီနော် အင်းချစ်ကျမ်းပြင်တွင် ဖျားများခင်ဟာ လက်ဖြစ်ရေးကျမ်းကို ပဲလော်ထန်ရက်တို့ဖြင့် မြည်ရင် စကားလက်ဆောင်ကြလျက်ရှိလေ၏။ မမိုးသူဟာ အထက်ဆန်းပြင်းနယ်တွင် သူ့ယောက်ျားနှင့်နေစဉ်က တွေ့ကြုံခဲ့သောအတွေ့အကြုံများကို ၎င်း ကျွန်တော်က ကြားပြင့်ရှင်းနှင့် ညအချိန်တွင် မင်းလင်းဖို့နှင့်ယုံလိုက်ခြင်းအကြောင်းများကို ၎င်း တလဲစီပြောပြပြီးနောက် ဒေါက်တာရွှေသိန်းအလှည့်သို့ရောက်လာ၏။ ဒေါက်တာရွှေသိန်းသည် မမိုးသူဟာ တမျိုးတပုံစိတ်ဝင်စားတဲ့ကဲ့သို့သောမျက်လုံးများဖြင့် တခါတရံအကဲခတ်ကြည့်နေတတ်သည်။ မမိုးသူနှင့် မိတ်ဆွေတင်ကားအဖြစ်ပေါင်းသင်ရနိုင်လေ ကျွန်တော်ကဲ့သို့ ဟဟပပမရှိလာပဲခရီးအေးအေးရှိနေတဲ့ရ။အေးအချက်လက်များနဲ့ပတ်သက်၍ကျွန်တော်ဒီဒေါက်တာချွေသိန်းအပေါ်တွင်နားမလည်နိုင်အောင်ရှိတော်၏။မမိုးသူသည်ပကတ်လုံးထဲမှကျန်သောလက်ဖြစ်ရည်ကျန်းကိုနဘေးသို့ပက်လိုက်ပြီးနောက်ကိုင်ဒေါက်တာပြောနေကြတဆေပုံမျိုးပဲပြောပါ။ဟဟဟဟကျမကလည်းတဆေပုံသိကြိုက်တာဒေါက်တာရဲ့။ကျွန်တော်ပြောမှာတဆေပုံမဟုတ်ပါဘူးမမိုးသူ။လူတယောက်သေးပြီးရဲ့နောက် သူ့ရဲ့ဝိညာဉ်ကဘယ်လိုသွားလာကြစားတယ်။ဝိညာဉ်ရဲ့အရေးရန်ကိုလူသားမှန်များမြင်နိုင်မမြင်နိုင်ပြီးတော့ဒီဝိညာဉ်ကအားငယ်တဲ့လူများရဲ့ဝိညာဉ်ကိုပူးနိုင်မပူးနိုင်စတဲ့အယူအဆတွေကိုလေ့လာနေတဲ့အကြောင်းတွေပါ။ပြောပါလေဘာပဲပြောပြောဒေါက်တာပြောတာတွေကသိနားထောင်လို့ကောင်းတာပဲ။အော်ဒါတဲ့သွေးဆုပ်ယောဂဆိုတာကြားဘူးလားမမိုးသူ။မကြားဘူးပါအောင်ရှင်။သွေးဆုပ်ဆိုတာ ကျုပ်ကအတူကပြောတာကိုဗျ။သွေးကိုအဆုတ်ခံရပြီးချက်ချင်းအားပြက်ပြီးတည်တဲ့ယောဂမျိုးပေါ့။ဒီလိုဗျ။ကျုပ်အရင်ကခမည်းတော်တခါပြောမှုတဲ့အတိုင်းဝိညာဉ်တစ်ခုဟာအချားဝိညာဉ်တစ်ခုကိုလာကပ်ပြီးလူရဲ့သွေးကိုဆုပ်ယူလို့ဖြစ်တဲ့ယောဂပေါ့။အကက်ခံရတဲ့ဝိညာဉ်ဟာတခြားမဟုတ်ဘူး။အမတန်အားငယ်တဲ့ဝိညာဉ်တစ်ခုပဲ။လာပြီးကတ်တဲ့ဝိညာဉ်ကတော့ကျုပ်ပြောတဲ့လူတယောက်ရ
ลาวิกะลาเรวิญญ์พ่อหลูขอมลามติวเบียกะอักกะขยันเร่เป็นกูวิญญ์อ่ะพี่มากะวิญญ์เนี่ยผู้บังมีอาจวบบ้าหามยามาจันไหนน้องอาเปียมาวิญญ์อ่ะสิใครเนี่ยได้เล่าอย่ารอลาเวถ้าพี่ขมยามเจอเร่ได้ส่วนลูกกังหูพ่อวิญญ์อ่ะลาวิวินัยเดชสุราบ่เขาเด็กกูเดม้าเด็กได้ไหมถ้าจังเอรีโยกามีว่าสิเดลูกจบเจอลาบ่ลงเอเร่เนี่ยบังเดียจ่อลาวกะ เช่นมีเนี่ยมีเอาไปวันนี้จะกลงลงมาอาจจะเจ็บพี่ๆแล้วช่วยกูยาวเลยทีนี้ตั้งไว้เช่นมีเนี่ยยาวไปเรื่อยๆนะอยากเลี้ยดอยากสุราตัวยาลงเปียดตัวอะไรทีไปพี่รอบ้าจ้าตีลูเลยพี่แล้วก็มาแต่อู้น่ะอู้เช็ดสุราตียาเลยทีนี้ที่ยอกาฮะจะขาดแล้วหลงว่าเต็มยอกเปียกเวทตัวพี่ลงมาสูนายแต่เห็นสาวรีบารีเรียมาแล้วเต็มไม่ด้วยบัวแต่เห็นสาวสุรา ทำยังไงตีวิเศษเหมือนซาดามาไม่เข้าไปกูเดม้าโน้ยแม่ยังมาหน้างานลงใส่ยังจะมาอีเน่เสียสิยังขนาดเดม้าจะด้วยอะไรเดียบยามามูดูดิทุ่นยี่นายยังจะเอาหม้อจะมีอาจจะมาเปล่าเลยน้องเสียเลยเสียมาจะมาดูเราไม่ด้วยอะไรบ้างล่ะดาวดาลงเฮเร่นนั่นนี่เราก็สวยจะมาดูแรงกว่ามาชินีดาวไปฮะถ้าก็รอตีจะมาตีมาว่ามามูดูเราจะช่วยเต้นละเดม้า แล้วพี่จะประกันดีเพียงแค่ลูกจะตัวพี่เนาะจะมีเอาตัวจ้าก็ใส่ใส่มามาเกวตัวเลยทุกครั้งมามูดูดีเอาเมลิเซียเยอแล้วให้ออกไล่ไปเลยนี่สิเนี่ยนะเปียตัวอีเท่าตัวช่วยเดนี่มาดูจะทำเช็ดดีอ่ะจ้ะยิ่งอยู่เลยเชียอู้เสียก็เลยยิ่งไม่ได้สมานเนี่ยมาดูรูปเช็ดตัวไปพูดไทยเดนเนี่ยพี่สิมูลูอ๋อได้เถอะมามูดูอ่ะแล้วแต่ละ แล้วเดาเสียเย่ยังอมีดาวะทุนะจะนอนเลยอาจารย์สกามยาหูสลับเยอะสูบีเลยอาจารย์เงี้ยนี่แหละลาดินเนี่ยมามูดูอ่ะนู้สับบีก้าเองดูเปลี่ยนเกจารีแล้วนี่เราตาช่วยเดนี่จะนอนสกามอันนี้เงี้ยมีดาวเปลี่ยนเลยจะต้องเดียวนั่นเนี่ยต้องกิจจะคู่กูตัวโตเส้นทางเลยเชียนบีไอ้ลูกแม่เส้นยังลาโรยทุนี่มาสายวี
Tao da shui de ne, chano di, ya bao na sa kha miya ma tui vay shi ni ga li di. Puhai do ya di do yao la bi pi ya, yu ha atuin bian shi. Tipi miya di, yu ha miya jui ja ga, ayu bian bian shi ni. Yikin ha se nang ghe do, legin miya di, wa wen do pong su ru bi, bi li ye, mo ri nai, tu te do miya ke miya rin le, chao dui do kao yu bo miya. Yu bia si miya gu dui miya ro yi. Ni a che miya re, me ne do, ma chen yang de miyo di, a che a ye ma bian dan la yu. Yu bia si miya ne, pong su miya bo re, a cha si ya ma chi yao, na ni ja le ye, yu a re ya. A po sa miya gu sa tau bi li, lu miya ne, chue miya gu, tari se miya gu, niya ta jin ke me zwa kai ke ja go yi. To che miyo ma, yu a re chi, a ta yu a ji yin do, lu ji miya, piyo bia che e ya. Se ni da a dwe, da jay miya vi ma la da jang. Ishi miu cha yao la ga, yu a rin yoga su miya pshita jang pi, cha di ya li di. Lu gu kai ke do e ka, a sa ma den ji ma la do, a kao ji miya di, lu yi gu bo re, pata ma na ne vi na. Le vien si do, da yu yi shao la yi. To nao, le miu ma tui jo a dwe do to dwe ngang, tui miya gu so yu li ya. To a ka ma, a kai ken ya du ga ti vi li yin, mao niin pi na li di. Kai kenya du nai, lai bin a jo bo re, a su ya ghe du, a pao kali na pao jen ni yi khe te yi. Parha ma, ya yin ya ma, piya tu ta ghe du, a sik ta do vi da na gu khan za ya li di. Ta ni rin, jano di, tang hu du kiksa ta ku ni, sa yi khan toa yi bian yao la ya, ma mu du ein rin, ta min shet do, a yi zong yi da kali ma, a to bin na ma jen pi ni jang pi, cha di ya yi. Du nghe li ma, Atta sa chao ne da da shi di yi. Ma mu du chan duen shi, chan nao te nghe li nai, sin ye zwa ni tan ya yi. Nao ta ni nai, la ghaan wa si gu do, yuwa de ma si zi ya yi u san pu de ma, tuwa chao ne pa ta yi. Atta song lin zwa cha di ya bian yi. Chano ne dao ta chwe te no di, u san pu en du dwa yao pi li yi. Tu nghe li yoga a chan gu mi miyan chi ya, au pa a taing ti shi ya yi. Chien u ji miya cha la pi na. Tong ye miao to ni rin, tu nghe li di, ni sanna na yi lao nai, tu yi lai bin hu, kien tu ba di hu, ka yang ka den ta yi o jang. A me ji di, mi kwa tong yi ea ma, ta ji do e ka, ea a ni a ba rin, ni di bu mwa tari sa miya ma tui ya jang. Tu do, le miu a ni chi tui jo bo rin, a su ya ke du, tui so ni di a pa kli na pa gu tui ya jang. Nang ta ni rin, tu nghe li di, Ma cha ka na mu wei le ye, tu a che miu re, ka yang chao cha piyo jang. Ta min gu mu, min che zwa sa yu, ma cha ka na le, ta min taong jang. Tu do, le ye miya a cha nai, ta ka re, bing jo piyo cha toa bi le ye, ta la go de re, ma ma ni do lu ma ma ji ke du, yu la ka na miya cha sen toa jang. Tu do, a sa a ta gu mu, ya khen ka jen ma jen ka ta bin, pu vi sa tao nai jang. Si wa ta yu, ha ra pi si nai do, Nga u kiyan di a mehidaru gu tui do le. En a me pibe, lu ma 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 a yu bo rin a yu di miyang si ni jang. Yaku ni ma, sata ye miyang ni pibe, kali a dwe miyang lin je a neng e miyada si ni jang pi bjo bia le di. En a bian rin, dao da chwe di nga, jau cha bu de yoga ne do kai ni da we biu. Turu a nao nang e ma ro, di yoga u ka yoga tam yu su vi, emiran chak cha de su we biya. Patama jemi yin ozo zin akha ga, di yoga miyo a, ingalan a kusa laare alu yu sa cha de. Diro, kali le tata ya ya a, piro, chow le di yoga a chang, latwe li la nai a, napsien chow e ngu shui ta me bia. Ma mo tu a da bo tu ba mla. Tu jin tu ma tu jin ni bia, kali wo tu bai na ma ma ho be. Piro, tu ro ka mo lo da, ame ji a ba da bo ma tu zi a chi le bia. Ame ji o chow ya a piyo me. Ito bhi, kalli yi yoga ma, si ni pao miya sa kwa pipa ghe bu do. Tu su yoga pi jao, tau ta chui tin di, ta ti cha yong ji la ye chi li. Nao ta ni na, tau ta chui tin di, ame ji da bo tu ni jay ya. Lume ma kalli ya, sang gu pa khai piu lo yi. Lune yao tan zi bhi li, nyo lin jay ma chi do, lume ma gu, do ka kan yi. Tu yi e no chui piang li. Ma mu tu ka mu, nyo lin jay ma chi do, lume ma gu. Toka khan yue shui piang jen pi, a jo tu mi ma hong jang. Ta ngu ma se yang wen ji miya ne gu ta jen ga, po vi kha yi yao mi ten jang bi piyo piya yi.
ဝန်းနေကမူရင်းကဲ့သို့ချွေပြောင်းသည်ကိုတဘောတူဟန်လက္ခဏာမရှိစေ။ထိုညာ၌မမိုးသူသည်တရင်စာငှားရန်ကျွန်တော်အိမ်သို့ရောက်လာရန်အမေကြီးမှသူ့သားအတွက်ဒေါက်တာချွေတဲ့အိမ်သို့သွားနေသဖြင့်တယောက်တည်းလာရကြောင်းပြောပြ၏။ကျွန်တော်ကကော်ဖီဘီစကုတ်မုတ်များဖြင့်ဧည့်ခံပြီးလျှင်စကားစမြည်ပြောဆိုလျက်ရှိရာလူမမအကြောင်းကိုစကားစမြည်ကြ၏။ဒါထက်ကိုတင်မောင်ရှင်ဒေါက်တာကလည်းလူတမျိုးပဲရှင်။ဘာများစိတ်ကူးရပြီးကလေးကိုသူ့အိမ်ရွှေ့တာလည်းမပြော့တတ်ဘူး။ကလေးဖြစ်တဲ့ယောဂါကရိုးရိုးမဟုတ်ဘူး။ရှင်နှစ်ပေါင်း100လောက်တုန်းကချမ်းမြေနယ်မှာစားဖြစ်ခဲ့ဘူးတဲ့ကပ်ယောဂါတမျိုးလို့သူယူဆတယ်လေ။သူအဆိုကပြင်းမဝိညာဉ်တစ်ခုပူကပ်ပြီးဖြစ်တဲ့အတွက်အဲ့ဒီဝိညာဉ်အကြောင်းလေ့လာရအောင်ဖြစ်မှာပေါ့။သူကစိတ်ပညာသမားတစ်ယောက်ပဲဟာ။မဟုတ်ပါဘူးရှင်။ရိုးရိုးအပြက်တဲ့ယောဂါနဲ့တူပါတယ်။လို့ပဲမဲ့ထူးဆန်းတာတစ်ခုကကလေးရအဆောင်ဝင်သလားအာဟာရမဖြစ်ပဲတနေ့တခြားပိန်လာတယ်မဟုတ်လားဒါကတော့ယောဂသဘောကိုကိုတမောင်ရဲ့ကျမတို့လည်းဆရာဝင်မဟုတ်တော့ဘဲသိမလဲပြီးတော့ကလေးရမျောလင့်ကဲဒီကနေ့သတင်းစာပေးစမ်းမအောင်ကိုတမောင်ပြန်အောင်မယ်နော်အမေကြီးမရှိလို့အိမ်တော့ကတ်ထားခဲ့ရတယ်အော်ဒါတဲ့ညာအိမ်ရင်ကိုတမောင်ပတင်းပေါက်တွေဖွင့်အိမ်သလားဖွင့်အိမ်ပါတယ်မမို့သူတိတ်အိုက်တယ်ဗျကျုပ်ကလေးမရရင်မအိတ်နိုင်ဘူးပြီးတော့တုတ်တို့ရွာမှာတကူတဝက်စိုးရင်ရတာမှမဟုတ်ပဲဟာဟုတ်တယ်ကိုတမောင်ကျမလည်းလေးလုံးနေရင်မနေတတ်ဘူးပရင်ပေါက်တွေအလုံးဖွင့်အိတ်ရမှချက်နှံကိုတော့မလွဲတာလို့ရှာအိတ်ရတယ်ကဲတတင်းစာလည်းရပြီကျမပြန်မယ်ကိုတမောင်မမိုးသူပြန်သွားပြီနော်ကျွန်တော်ဒီပရင်ပေါက်မှတဖြူဖြူတိုက်ခတ်လိုက်ရရှိတော့လေးပြူခံစားရင်အိပ်ပြောသွားရာအလွန်ကြောက်မွက်ပွက်ကောင်းသောအိမ်မက်တစ်ခုကိုမြင်မက်လေအိမ်မက်ထဲ၌ကျွန်တော်သည်အိပ်ရာမှနိုးနေ၍ပရင်ပေါက်နှစ်ပေါက်စလုံးပိတ်နေသည်ကိုတွေ့ရ၏တို့နှင့်အသက်ချူကျက်ပြေးလျင်အိပ်ရာမှထကပထမပရင်ပေါက်တစ်ခုရှိရာသို့သွား၍တကွေရွက်များကိုတွန်းဖွင့်လာ၏ပရင်ပေါက်၌ကပုံတရံတစ်ခုသည်လင်းတို့ကဲ့သို့အပြင်မှတွဲရွက်ခိုလျက်ရှိရာရင်ပုံသဏ္ဍာန်၏မျက်နှာမှာမမိုးသူ၏မျက်နှာဖြစ်လေသည်ကျွန်တော်သည်လန့်ဖြက်ကတကိုယ်လုံးတုံလုံးသွား၏ခဏကြာမှတတိယသဖြင့်ဗရင်တကားကိုပြန်၍ပိတ်လိုက်ရလေသည်ထို့နောက်ဒုတိယဗရင်ပေါက်စီသို့သွားပြီလျှင်ဖွင့်လိုက်ပြန်၏သို့သောထိုဗရင်ပေါက်ပွင့်သွားသောအခါ၌လည်းမမိုးသူ၏မျက်နှာကိုမြင်ရပြန်လေသည်ကျွန်တော်သည်ဗရင်ပေါက်ကိုပြန်၍ပိတ်လိုက်ပြန်၏ထို့အခါကျွန်တော်လဲလေးမချီသောအခန်းထဲတွင်အသက်ရှူကအနည်းကြီးလန်းလန်းမင်းသမျှအရာဝတ္ထုများကိုဆွဲကင်ဖြင့်ညက်ပြီးလျင်အသက်ကုန်ဟစ်အော်လျက်ရှိလေ။သို့သောအတန်သည်အပြင်သို့မထွက်လာပဲလေချောင်းထဲ၌ပင်နှင်းမြုပ်ပြောက်ွယ်၍သွားလေသည်။ထိုအချိန်၌ကျွန်တော်သည်အဲ့ရမလန့်နိုးရာပတင်းပေါက်ဆက်နှစ်ပေါက်မှပွင့်လျက်ရှိ။အေးမြသောလေးလန်းသည်လဲတဖြူးဖြူးတိုက်ခတ်လျက်ရှိရာမကြီးပင်ထိပ်ပြားများစီသို့ရောက်နေပြီဖြစ်သောလာဝန်သည်ကြည်လင်စွာတောင်လျက်၎င်း၏ငွေရောင်ကြီးများကိုပင်ကျွန်တော်၏အိယာတချမ်းပေါ်သို့ကြားရောက်စေလျက်ရှိအချိန်မှာ12နာရီမြောက်သာရှိသေး၏အသက်ကိုအာဘတရတစ်ကြိမ်ရှူလိုက်ပြီးနောက်ကျွန်တော်လည်းထူးဆန်းကြောက်မွက်ဖွယ်ကောင်းသောအိမ်မက်အကြောင်းကိုပြန်လည်စဉ်းစားရင်းမိမိကိုယ်ကိုပင်မိမိပြန်ပြီးပြောမိသေး၏ညာအိမ်ခန်းဤတွင်မမိုးသူအလဲလာခြင်းပြောခဲ့သောစကားများကိုဆွဲလန်းကညင်မဲ့ခြင်းဖြစ်လေသလားဟုအောင်းမေးမိ။နောက်တနေ့နန်းနဲ့နိုင်ကျွန်တော်သည်အိမ်မှထမင်းချက်သူငယ်လေးနှင့်လူတယောက်စကားပြောစံကြားသည်ဖြင့်အိမ်ယာမလမ်းရွင်နိုးလေ။အချိန်မှာ6နာရီခွဲရှိပြီဖြစ်၍မိုးစင်စင်လင်းလျက်ရှိနေလေပြီ။တကားဖွင့်လိုက်သောအခါဒေါက်တာချွေတင်သည်အခန်းထဲသို့ပြာကြီးပြာရာဝင်လာလေသည်။အခုမှနိုးသလားဗျကိုတင်မောင်ဟုတ်ကဲ့ကျွန်တော်ညာဦးပိုင်းကောင်းကောင်းအိမ်မပြောလို့မိုးလင်းသွားတယ်ခါတိုင်းဆိုရင်တော့ငါးနာရီခွဲထတာပဲဆော့ဆော့စီစီဘာများအကြောင်းထူလာလို့လဲဗျထူတယ်ဗျအကြောင်းကတော့တိတ်ထူတာပဲမနေ့ညကကလေးရဲ့ယောဂအစီအနေကိုဆရာဦးဇံဘူးနဲ့တိုင်ပင်ပြီးစစ်ဆေးကြည့်တယ်ဗျလယ်ပြင်ကအပေါက်ကလေးနှစ်ပေါက်အခုထက်တည်းရှိသေးတယ်ကလေးရဲ့ယောဂအစီအနေရောသူ့စိတ်သဘောထားရောစမ်းစစ်ကြည့်တဲ့အခါမှာမြမစာပေနဲ့စေပညာအရာရောကျုပ်ဘက်ကလည်းယူဘဗေဒသဘာဝသိပ္ပံပညာအရာရောခြေအောင်စည်းရာဇဝင်အရာရောမ
ตั้งเงี้ยจริงตั้งเงี้ยเลยอะยอกะฮะวันนี้จะคู่หัวเป็นสูบีนี่เลยยอกะพี่จังเทียนช้าเลยเปล่าปัตมาอุตส่าห์บุเลยเจ้าเบี้ยวเราจะบอกเปล่าเลยพี่รอลุงมามาก็เจ้าเองก็ช่วยเลยอาคารงะขมยามมาโมดูกะเจ้าพ่อมาเจอหน้าผู้กูเดี๋ยวมาขมยารอเยี่ยมีแล้วมาเบี้ยวเดี๋ยวเจ้าดอกตุ้งยานาก็มีอยู่ในเยี่ยมีทีรอที่ไม่มาก็เจ้ามาเต็งเอาผู้กูเดี๋ยวมาเจ้าเพี้ยนแน่ๆมาน้ำเลยเบาเปล่า ก็ถ้าเพื่อนน้าเราที่เราบ้าเพื่อนเลยสุดละจบจบยังไหมมันนี่ยังก็เส้นอะไรเล่ามาเจ้าเลยไปเรียนมาเองมิวมีเงี้ยมีไอเดลุงมามาก็รู้อาการต่อมาตัวเมียจีเนไอเดแต่เนี่ยไอ้ข้านี่มาเจ้าไอเดไอยาเย่เราเว็บก็ไปเรียนบ้างเลยเดี๋ยวบ้างค่ะแต่เกี่ยวกับเรื่องปุ่นนี่นะเจ้าตีมาท้ามิวไอเบียวตัวเราคู่เปล่าแต่เนี่ยยังเส้นอะไรทั่วไปเล่ามาเจ้าไอยาก็ตีนู่นล่ะไปเรียนบ้างเปลี่ยนแปลงนี่บี ไปเรียนบ่าวจะก้าวกูพูดในตลอดแล้วแต่เนี่ยเสียดังลุลุอาจารย์แต่เนี่ยใจอะไรกูกดเดี๋ยวมาเหรอเป็นอะไรลูกเบล่าจังเบล่าไงล่ะเจ้าอายุมีตัวมีเลยเจ้าเองอาเชื่อใจเจ้าสาวได้เองมั่งล่ะไปเรียนบ่าวว่ามีจีกันเนี่ยบีเป็นนักเสียงมีเนี่ยบีแต่เนี่ยเจ้าเลยไอ้ยากาชาเชื่อใจมาจากอ่างไปเรียนบ่าวจีสาวตัวบีขันจีดังจะไปกูมั่งวิกาอาตามาบีจีไรเด้อลาลา มามูดูมีนาอยู่จมยันไรอะไรกูเดี๋ยวมาตุลาดับไปอ่ะเล่นหนูมีอันตะการตัวร้าตลอดไปเรียนบ่าวป้าหมอตัวร้าเลยแต่เนี่ยเจ้าเลยอ้าอ้าเต้นยังอ่ะไอ้เอสส่วนมีแต่ก็ยังกูใจเงินเนี่ยสบายเลยด่าไปวิวแล้วตอนนั้นเนี่ยที่ตัวอะไรเท่เนี่ยเช่นไหนแม่มาเที่ยวมาหัวกูช่วยเด้ขมยังเสกเทียนลูกมีอะไรเจ้าตุ้งเงี้ยน่าจะมาหัวเบาหัวกูเดี๋ยวมาจมยันสิเนี่ยกูจะเอ็มยังอะไรวะตาเต็มไปกับมันเลยจมไอ้เวทแทนเจ้าเน
ကလာကပြနမီမစ္စတာဒေးဗစ်တဲ့သူနဲ့မြ သူယောက်ျားဟာတပြည့်ပြည့်အားနေပြီးသွေးဆုပ်တဲ့ယောဂာနဲ့တည်တဲ့ဗျာပြီးတော့မြို့ပေါ်မှာတခြားလူလေးငှားရောက်လဲဒီယောဂာမျိုးနဲ့တည်ကြတဲ့ကိုတင်မောင်ရဲ့ယောဂာအမည်ကိုတော့သူ့လဲကောင်းကောင်းမခေါ်တတ်ဘူးတဲ့ဒါပေမဲ့လူမှန်မှန်အစားအသောက်ကိုငန်းငန်းတဲ့စားတာရဲ့လယ်ဘင်းကနားတယ်နားတယ်ညီလို့ကြိလိုက်တော့ချင်ခိုက်ရလို့ပြားထုတ်တာလို့အပေါက်ကလေးနှစ်ပေါက်တွေ့ရတယ်ပြီးတော့မကြမကြမိ
ကိုလာဆောက်ယူတဲ့ယောဂာနဲ့လက္ခဏာတွေချင်းကိုက်ညီနေတာပဲကိုတက်မောင်ကျွန်တော်ဒီယမန်နိညာကမြင်မဲ့တော့အိမ်မက်ကိုစဉ်းစားကတွေ့ဝေရနေမိပါသည်ဒေါသာချွေတင်းကဆက်လက်၍ဒီတော့ပရမအဆက်ကသူယောက်ျားဖြစ်တဲ့ယောဂာနဲ့အခုသူ့အိမ်မှာထမင်းဆက်နေတဲ့မိမကြီးရဲ့တာကလေးဖြစ်တဲ့ယောဂာနဲ့လက္ခဏာချင်းကတူတယ်ဒုတိယအဆက်ကမမိုးသူဟာဒီကလေးကိုကြောက်အိမ်ချွေယူလာမကြိုက်ဘူးတတိယအဆက
ตัวดูตัวเอ็มอ่ะยังเด็กก็รับไปยืดเอาตรงอ่ะรับไปยืดไปกันตรงแต่ไม่เด็กก็ชอบเว็บจุกก็สั่นเลยดอกยังอ๋อวิมีสิมีน้าเปียตัวเลยมั่งหล่ะยังน้าก็รอลูร้ายลูกเช็ดลูกท้าวรอเลยถ้าเกิดดีแล้วมีสิมีน้าเปียมีน้าช่วยเว็บช่วยเช็ดตัวเลยสุรากาโรลุงลุงเนี่ยดีเช็ดดีจังตัวกูจะไม่เต็งกับกูเดี๋ยวมั้งนี่เสียอย่างกูยังส่งได้ใครเดี๋ยวสุราเลยจะยุ่งจีเลย ทัวร์ข้ามาจะนอนเลยยังไม่ยังอ่ะยังไม่ได้เอ็มกูเราต้องช่วยเดี๋ยวพี่ไปเลยเขมียาตันี่อาพี่กันก็เนี่ยพี่กูเดี๋ยวมั้งตัววิญญาณมันนี่ยังก็ทัวร์พี่จะสาเรื่องสุราเทียนชาวีเอ็มสุราเขมียาติดแต่เรื่องสิเนี่ยมันติดแต่เรื่องสิเสจจามาพี่บอกแล้วเลยเอเยี่ยมไหมทีรอที่เชนี่ยังเองเขมียาเจ้ากูกูนี่อะไรไหมไม่รู้กูนี่ยังไหมลุงแม่ตุงเงาเลี้ยวสั่งชาวเดนี่ยามาโย ที่วิญญาณเขาเจ้าชาวเพื่อพ่อเท่าเดนี่ยามาโย่บอกเปล่าตัวอยู่ตายอยู่มหาภูเก็ตมั้งเปียมากกว่าวิญญาณตะคุที่ไม่มากกว่าสักกันนี่ละแม่ไหมเชื่อกูไปรู้เรื่องไหมสุราเราเจ้าดูจิตใจดีอ่ะบ่อาจารย์อาจารย์นักกุศลก็เดมั้งปัทมาอาจารย์ก็ตัวตุ้งเงาเลี้ยงอัตตะกูสั่งชาวกาเกวบุดูดีอาจารย์ก็เขมียาจวบไป
ตามอยู่ว่านิสัยยากูยังแท้ใครแต่เดือดรู้เจ้ากูมองตลอดคำยาวเข้มแน่เป็นอะไรกูยิ้มแบบมโหล่ะกูยิ้มแบบไม่เบี้ยจะนอนรู้ดีทุกข้ามาสายลุ่มมาอันนี้ด้วยอันนี้นี่ทายเลยเอเชียอันนี้เงี้ยมีอะไรมาปีเว่สาวชอบจูจูเลยเฉลี่ยตัวเนี่ยอันนี้เงี้ยมีช่วยหุ่ยตัวเองกันลุ่มมาดีเนี่ยนายตัวอย่างเชิงอ่ะเอ้าพี่ดึงยีลาโรยเลี้ยมยาวตัวนี้ด้วยจะนอนเนี่ยดาวดาช่วยเต้นรู้ดี ลุงมามาอันนี้นายตัวยี่ไม่กินจีเนี่ยทำไมเชื่อตัวเงี้ยเลยกูอ่ะสั่งทากันไปเลยชัวร์เลยกาลังไปเดชออกมาตั้งมาดูชาวลากัยทว่าข้ามาเนี่ยเชื่อนายแค่พิจารณาไปสบายเดินดอลลี่กาจีเนี่ยตั้งหัวตัวเบสกาเนี่ยคือยี่เดือนยังงอมันลีกามีแล้วมีมาสั่งเดินตัวใหญ่ชัวร์เลยจีแต่ร่างเลี้ยนี่ยาวตัวเองค่ะจะนอนดูเนี่ยเนี่ยเชื่อใจเป็นมาแล้วสวยจริงเลยจะคู่กันอยู่แล้วด้วย มามูดูเนี่ยเป็นบาดใจมามูดูดีจะนอนไปทำอะไรจีบีเลยถ้าได้ช่วยเดียวมันเลยได้เพียจียาดีอาจจะมีเพียจีบีเนาะแต่เนี่ยสาวๆจีจีก็เดี๋ยวมันรู้แล้วชอบใจแม่เด็กหูเปียกกับเปียกยังไงเขาเดี๋ยวมามูดูเขามีอะไรกันล่ะเลยอันนั้นเพื่อนอ่ะเฮียคุยเปียกล่ะเลยแต่เดี๋ยวเอาสิ่งเป็นเนี่ยนี่ดีเลยอ่ะตัวตาตาเนี่ยวิจารเลยเขาเดี๋ยวมามูดูมันนี่ก็นุ่งหาเจ้าดาวเราต้องไหนลาบี พี่รออาซาอาดาวเลยรบาดจีมาหาตัวไปอาตัวมันลาบาบีกลางมาลีเดชินตาตาบาจีจะมาเลยอะคุลาจีบ่าวไหมทัวเชนี่เอ็นเรจีจ้าเบสก้ามาเบียวเบชินีรอตาตาช่วยเดนี่มามูดูยิ้มยันอันนี้ดูยาวลันยูทัวกะที่แม่มามูดูเขมียาเจ้าเองก็มาลายเงาไหมเขมียาหูเจ้าเนเน่ลีมามาเต็งเอาที่เล่ากูเขมียาเยลายเงาไหมเจ้าตรีเบลัยบาบีเอพี่รอสก้ามาโซมี มามูดูดีดาวดาช่วยดีแล้วยูก็มาจีวันดีหันไปยังลูกยังหูไม่ค่ะแล้วจะไปเปลี่ยนช่างช้ากับคนละยังเฉลี่ยตัวยังเลี้ยงไปแล้วยูมาเอาไว้สักเลยเด็กคุยสีน้องท่าดีหูตัวยังตัดไปจะนอนเลยดาวดาช่วยเต็มเปียบยาดอย่าแม่ยังอ่ะพี่เปียบยังกูแต่ดียามีไรมามูดูยิ้มยันมาดูดียิ้มยันก็ดูยกตัวอย่างเช่นพี่อยู่ตัวเปลี่ยนเลยนักกูยกเป็นเปียบยาดอดีหูจะนอนเทมี อีเมลเราเยอะแยะเสียเปียบพี่ยี่ตัวเดียวเนี่ยน้ำมือกูจะน้อยแต่ตัวเองไม่ด้วยมีบุญเชื่อแล้วเนี่ยช่างช้าเลยเชียร์มาตัวดีแต่ก็ลงแต่เสียใจตรงนี้ลาไปเลยแกมือบอดูเชียร์ช่วยเนี่ยลายมีแต่พี่แล้วพี่ดูใจตัวเลยทุกคนน่าหน่อยเป็นพอกันเองมีอะไรต้องการแต่แตงกูใจลายใหญ่จะนอนรู้อ่างอ่างเต็มเจียมยามไม่เปล่ามีกองเต็งก็จะสิดีมือมือตัวยี่กูบอดูยังเป็นสีมาสั่งเลยแต่เพียงก็เนี่ยจะยี่ตัวเลยพี่ จะนอนดูดีอันนี้มองเห็นตัวเด็กก้าวก็ยิ้มมาใส่หน้าไหมจะนอนดีมามูดูอ่ะปวดฉี่อยู่เลยอ่ะมามูดูดีวิจารณ์การใช้ยาแต่พี่ช่วงเมื่อเจ้าเลี้ยชีดีอาจจะมาเป็นจะนอนเข้มเงี้ยจะนอนดีอะไรแบบบาดอ่ะเนี่ยเราไม่รู้พี่แต่เชื่อมีอะไรดีโทรน้องป้าลวดตัวเป็นสักเลี้ยวแต่เชื่อมีอะไรจีเลยจะนอนแล้วบ่อไหนเป็นอาจจะเปลี่ยวอยู่ตัวชายรอยมามูดูยังลองกูอยู่ห้าอีทองแสนได้อยู่ห้าเลี้ยดูมาตัวเมย์ อยู่อาเบียนไอทายอาตัวบ้าก็สาวกูอากูอันยี่บีจะนอนรู้ในยาวกว่าเว้ยกางสาวมีเลยทุนี่เนี่ยเนี่ยก็สาวพี่อ่ะสาวเยอะใจมามูดูมาอีเดือนจะเต็งแก่เลยพี่ตัวโตตัวยี่อาจารย์ยามยาเสียงชิดเลยนี่ยามยาเลยกองลงยี่ตัวยาอยู่อาเรียนมามูดูยี่อาจารย์กูเลยแต่นี่เดี๋ยวจะไม่ยอมพับยาวยี่ตัวกันเลยพี่แค่ไม่ยินดีก็โตจะนอนรู้ในยาวเสียนะอาตัวเดินตัดยี่อะไรเยอะชิ่งเลยนี่ยามที่กองมีอยู่ มหูจ้าก็ส่งลาเซนดูยาลาเกย์แต่นี่ตอนนี้นะจะนอนดีแต่จีดามองตรงเงี้ยกันยาจ้าเพื่อช่วยมือเด็กตัวยาวยาทำไมสาวพี่นะแล้วเพื่อยืนตอบไปเลยยืนเอาด้วยปูกาไว้มาตาพี่กางตาพี่ยืนสุดท้ายทุ่มมาเอ็นดูเพียงแก่ยัยโทนี่มาลาพี่จอดเตียนนี่ยาจะเด็กพี่จีเลนอลาเมนดีเทนลินสวาตาเลยเช่นนี้มองตรงเงี้ยนี่ตัวเอ็มมาอยู่อายุเยอะกว่าส่วนหนึ่งใช่เด็กพี่จะนอนเลย อยู่อะไรแล้วมาชาวอีเปียงเงี้ยมามูดูนี่ตัวเอ็มวันนี่ตัวยาวตัวเองค่ะลุงมันนี่ตัวเอ็มวะว่าเธอยังมีผิวเหลืองตาตัวเว้นแต่กาดีอัดเตรียมไปมาป่วนตัวพี่น้าไม่มาได้ยาวอีปงตาแดงดีอัดเปียงแล้วมาหมอตัวทว่าลายละก้าวมาก้าวสาวพี่เลี้ยงหัวใจตาตัวมามูดูเปลี่ยนไปเลยดีจะนอนดีจะดีมีอาทาวีตัวพี่เลี้ยงยิ้มปงตาแดงอ่ะอ่อนเจนเจ้าหยงเจนเตือนเวจินดูพี่คิดทำอย่างงี้ใจจีนี่มี
အင်ချင်းရင်ဘတ်တွင်စိုက်ထားသောအုံနေပင်၏အရေးအောက်တွင်ရှိနေ၍မမိုးသူသည်ကျွန်တော်အမြင်ရမတူချေပတ်ဝန်းကျင်အားတိတ်ဆိတ်လျက်ရှိထိုတန်းသည်တဖြည်းဖြည်းလမ်းမပေါ်သို့တက်ကလမ်းကိုကျော့ဖြတ်သွားပြီးနောက်ဓာတ်ပင်ကလေးနှစ်ပင်ကြားမှမျက်စောင်းတို့အိမ်ဝင်ထဲသို့ဝင်သွားပြလျင်တစ်စိမ့်မိန်အောက်သို့ရောက်တော့အခါပျောက်ကွယ်၍သွားလေ၏သူနှင့်ကျွန်တော်လည်းခေါင်းနှစ်ပန်းကြီးကခြေလမ်းကိုခတ်တုတ်တုတ်လှမ်းခဲ့ပြီးလျင်အိမ်တို့မဝင်သေးပဲကျွန်တော်အိမ်နဲ့မျက်စောင်းထိုးတွင်ရှိတော့ဒေါက်တာချွေသိန်း၏အိမ်တို့သွားပြလျင်တကားကိုခောက်လေ၏ဒေါက်တာချွေသိန်းသည်စာဖတ်ပြီးစအိပ်ရာပေါ်တွင်လှဲယုံများသာရှိတွေ့၍ကျွန်တော်ဟာဆက်ချင်းပင်တကားဖွင့်ရပေးလေသည်ဘယ်နဲ့လဲကုတ္တမောင်ပြာဤပြာရနဲ့ဘာဖြစ်လာတာလဲခမရစပြောမလားဒါမှမဟုတ်ရင်ကျုပ်အတွေးကိုပြောရမလားခမရမတွေးနိုင်ပါဘူးဗျာမတွေးနိုင်မှုထားတော့အထင်ပြောရရင်ဟိုမိမပြန်လာတာခမမြင်ရတယ်မဟုတ်လား။ gain ပြောစမ်းမအောင်ဗျာ။ကျွန်တော်ဒီဒေါက်တာချွေသိန်းဟာကျွန်တော်တွေ့မြင်ခဲ့တဲ့မြောက်ကိုအစအဆုံးပြန်ပြောလေ။စီဂရက်တောက်ရင်နားထောင်နေပြီးနော်။ဒေါက်တာချွေသိန်းဒီစီဂရက်တူကိုငွေလင်းမင်းတွေတွင်ပုတ်စီလိုက်လေ။အဲ့ဒီအိမ်ဟာကိုတရုတ်ဖြူအိမ်ဗျာ။ခေါင်းရင်ဘက်မှာထမ်းပင်ကလေးနှစ်ပင်ရှိရလေ။ဟုတ်တယ်အဲ့ဒီထမ်းပင်ကလေးနှစ်ပင်ကြားထဲကပဲဝင်သွားတယ်။ဒါဖြင့်ကျုပ်တို့ဘလို့လောက်ကြမလဲဘလို့လောက်ကြမလဲဆိုလောက်ဖို့နီလန်ချရရမှာပေါ့ကွတင်မောင်။ gain အဲ့ဒီအင်ဂျီကိုကျုပ်တို့ခဏခြောက်ကြည့်ကြရအောင်။ဦးတယောက်ဖြူကြီးအိမ်မှာနှစ်တက်အိမ်တအိမ်ဖြစ်၍အင်ချီတို့ရောက်တော့အခါအိမ်မှာပတင်းပေါက်နှစ်ပေါက်ပွင့်နေပြီလင်းမိများထိန်လင်းလျက်အိမ်ထဲမှာလူသားများကိုလည်းကြာရည်ထုတ်ခဏ၌ဦးတယောက်ဖြူသည်ကျွန်တော်တို့ခိတရက်ကြည့်နေသည်ကိုမြင်သည်ဖြင့်အိမ်ပြင်သို့ထွက်လာလေသည်အော်ကိုတင်မောင်နဲ့ဒေါက်တာချွေသိန်းတို့ပါလားညနေလာပြီးဘဲသားကြမလို့လဲဗျမောင်သူငယ်အိမ်ကပြန်လာကြတာပါနောင်တော်ကဘဲလဲကျွန်တော်ဆရာဦးဆောင်ဘူးသွားခေါ်မလို့ပါကျွန်တော်မိမမငင်းအောင်ဘလို့ဖြစ်မဲမသိဘူးဒေါက်တာရဲ့ညာအိမ်ရဝင်တော့အကောင်းပဲကျွန်တော်ဟိုဘက်ရင်ကစကားပြောပြီးပြန်လာတော့ညနေအဖြူဖက်ဖြူရော်ဖြစ်ပြီးမောတယ်မောတယ်ပြောနေတယ်ဗျ gain ကျွန်တော်ကိုတစိမ့်ခွင့်ပြုပါခင်ဗျာဥဆံဖူးကိုသွားနှုတ်ရအောင်မယ်ဒီမှာခဏနေပါအောင်ဥတယုတ်ဖြူလယ်ဘင်းကောင်နားရင်ပြော့လာပြောတယ်ခမရမိခွက်မှာကြည့်တဲ့အခါပြတ်တုတ်တဲ့အရာလေးလိုတွထွက်နေတဲ့အပေါက်လောက်အပေါက်ကလေးနှစ်ပေါင်တွေ့ရတယ်အော်ဒါထက်အရင်ကမမိုးသူအိမ်မှာထမင်းချက်တဲ့ဒေါ်စံသားကလေးလဲလယ်ဘင်းမှာမှမဲအကိုက်ခံရပြီးမကြမကြမောတယ်ကြားရတယ်ဒီယောဂမျိုးလဲမပြောတတ်ပါဘူးခမရဥတယုတ်ဖြူညင်းညူ၍ထွက်သွားတော့ရခါဒေါက်တာချွေသိန်းလဲကျွန်တော်ကလက်ကုပ်၍ကဲကျုပ်တို့အလုပ်စကြရလိမ့်မယ်ဗျလာပြကိုတင်မောင်အိမ်တို့ခေါ်သွားပြီနော်ဒေါက်တာချွေသိန်းဒီကျွန်တော်ဟာသူ့ရဲ့ပေါချုံတစ်ခုဝက်ဦးလဲတစ်ချောင်းကျိုးခွေတစ်ခွေလက်နှိပ်တမိတစ်လက်ကိုယူခဲ့ပြီလေကျွန်တော်ကလည်းခေါ်ပြားတစ်ခုကိုယူခဲ့စေ၍အိမ်မှထွက်ခဲ့ရကျွန်တော်မှ၎င်းရဲ့ကြံစီကိုပဲမရိပ်မိခဲ့စေကဲလာကိုတင်မောင်ကျုပ်တို့သွားကြမယ်ဘဲကိုလဲဗျရွာသင်းကြိုင်းကိုလေကျွန်တော်တို့လည်းလူသူလေးပါမတွေ့စေရန်ရွာလမ်းမရဲ့အတိုင်းနောက်ဖွေးလူသားလမ်းကလေးတစ်ချောင်းမှာရွာသင်းကြိုင်းချီရသို့လာခဲ့ကြလေလမ်းတွင်ဒေါက်တာချွေတင်ကဒီမှာကိုတင်မောင်ကျုပ်သွေးရအတိုင်းမှန်ရင်မိုးမလင့်ခင်မျက်စိနဲ့ခမည်းကိုယ်တိုင်တက်အိမ်မြင်ရလိမ့်မယ်သူ့ဝိညာဉ်ရဲ့ပုံတရံအရေးရောင်ကိုခမည်းအမတ်မထင်တွေ့တာကျုပ်တို့ကံကောင်းတယ်ဧကနလူသွေးကိုစုတ်တဲ့ဝိညာဉ်ဟာဒီမိမမတည်ခင်သူ့ကိုယ်ထဲဝင်သူ့ဝိညာဉ်နဲ့ပူပေါင်းပြီးဒီလုပ်ကိုလုပ်တယ်။အခုသေသွားပြီးတဲ့နောက်လဲသူ့ကိုယ်ထဲမှာပဲချိအောင်မယ်။ချိလို့ဒါသူ့မသေးခင်ကအရေးရံကိုဆောင်းပြီးညတကောင်မှရရဲထွက်ပြီးကြက်စားတာဖြစ်ရမယ်။အမှန်တော့ခမားမြင်ခဲ့ရတာကံကောင်းတာပဲဗျို့။တို့တို့မပုတ်မသွေးတွေ့ရလိမ့်မယ်။ဟောဟိုကမကြည့်ပြင်ဥကလေးရရွာသိန်းကြီးပဲမဟုတ်လား။ကျွန်တော်တို့ဒီရွာသိန်းကြီးတို့ရောက်လာခဲ့ပြီဖြစ်ရာအမှတ်သားအမျိုးမျိုးဖြင့်စိုက်ထူထားတော့မြေပုံတင်းချမ်းရများသည်လာရန်အောက်တွင်ကြောက်မွက်ပွဲလီလီရှိပြီ။ရာတုတ်တန်တစားပြင်တစ်ခုလုံးမှာလာရန်အောက်တွင်ထိန်ထိန်လင်းလျက်ရှိလျာကျွန်တော်တို့လည်းမမိုးသူ၏တင်းချမ်းရမြေပုံကိုအလွယ်တကူတွေ့ရှိရလေ။မမိုးသူတင်းချမ်းမှာဇယက်နှင့်ဝါလိပြန်ခန့်သာဝေးသည်ဖြင့်ဒေါက်တာချွေသိန်းသည်ကျွန်တော်အားဇယက်ဘော်ကြီးမှောင်ရိပ်တစ်ခုပေါ်သို့ခေါ်သွားပြီးနောက်ကျွန်တော်တို့သည်ထိုနေရာမှပင်စောင့်ဆိုင်းရန်နေရာယူကြလေ။ဒီလိုပြကိုတင်မောင်ခမားတွေ့ခဲ့တဲ့မမိုးသူအရေးရာဟာလူဝိညာဉ်ဟုတ်ရှင်မဟုတ်မယ်
Tu adashi zenga, tu gu mi ni de, api embaga duzo winyin pichin pime. Di winyin a, tu di dobi ye nama. Ta chagu matuave, tu ye kukanare gu winyin de. Ni ye kama, tu kana goji de, kayomi nya ka jama, korega trabi, chesata dam yu ubia. Pinain bam labia. Daro jodu machagan tu ya mabo. Adilu lele chesavi, mula kukana adabozi u, mumaling in piane. Nia Shema, to gay on it, you allow nega. Penny name of a twanio. A little nyada gama, just abi bianareka. Allow her let twida piwavi, matbo matube sini daddy. Come ya piotro, emerent tusan aveno. When ya log higher tusan bonia, piorumacon the lava godema. Come ya do jodo, a cuniraga. Do they are at the senido, too much either say their lauda, a boy and dijara gobia. Daddy as I met. Tu wenyan yau doa le loga gu cawu ru ma mati we. Uwe ma panen tu dale soye, lu mian tu le ti le, ni pun lau dah kamyan lu cawu ti dah ubiya. Kapapa ma lu le ma bang ma yau puti le, doa orang jemie saja wara le cido lu. Cawu ma mian mu ma tu bu le, ni yau le cido abo. Tung na irang tu bi, jenah lu di, saya dah orang orang si mau yai duit, pemain cido sahaja le ya cido le. Ache ngai mian je, salam mau deh je, sali tau sian sian mian di. Seno adem macam yang naik awak sih dale, tapi aku muka jempi dah tenden yang roy. Naik leh tadi, sewaan aku tapi je lebih kebina. Li naik itu yau laya, yau leh mac jadon dah mian aku lagang. Yau aku pun jauh mac, kalau dia kau tengok lagang caya i. Toto, tu aje ni, terjun dia aja mac tu je. Tahu dah cuit dema, mimi temi dia adem pi yang mihu do, ni nama mubi, lonsa bian saya terdah laya cili di. Lawan doa bina. Adengan mama itu ada le, cemian ia yang di, layau ni bahmian, selain tak balai ya si, anak itu pun yau kelibi. Takkan amian jadu eka, wadai pungjang si ma, kui hutan tetangga jalan ya bina, tahu tak cuitan di, tanya yang tu lenyu nyonga, cenoi lada pegu, tiennian tak kui, acha bilai tapi tu lenyu nyonya tu jilaya, cenci yo si ma, leteng jam ni bahmian si ya tu. Tapi bila ni tu, memang ada yang ibu dalam gua tu mian ni. Kalung kubau ni, lepas apa hamba gua cuci api, mama tu ni tu lagi. Tapi bila ni tu, dalam mah, siapa yang tua dia, yang dia jengah puyi mian dia usah ya bini. Ani tu yang tu heka, cemian ye lain yang ni, cinta ya labi pido, cendol ini lom ya mah, mama tu ini naku, kongso hamba mila ini. Pasal ini nak kan pelai ni, ni ye tu aje mian si jalan ya si. Pautaran di, mahu tu tinjau mibang tete, pautu, yau di ni dapai ni. Nukah mian gu tau di hambi, nanti pagu, pasal si tu mian lai. Tuna, kau ni tu lantai pagu mian bilai, jadi mungkin thalam, biasa tu je mahu dan cipi, je mahu bina, ni si dia tu, jauh pun biar gua tua lidi. Kau labiu gu deh mahu kau tapi, jangan le tada cuitan nado lebah tua ya bayi. Tada cuitan di, mahu tu i tinjau yang gu. Pauchunbiye duzwaliya, janoga gobyabye miyemiyago yetobiyayi. Mini nasakhen zaare dongbiyekemyang ane dumiwipiwi, akangpongu pauchunbiye paumili. Akangu duya doeka, janorule, akangnabima lakang jiwimiyago jubye sobyuliye. Bimben jizwabye, apodu suetin zaaledi. Lauda suetini, akangpongma wawumiyago, tachangzi wawulebi piopina, janorule, Akangpongu penlai jai. Tua cendwe, ni ayong telabhi piwi. Alain yang miya piwi nilivi. Chanoi saite ma, pupuawi nido mamudu langgu do laga. Ata miya jadwa dabi, yuzu miya la chini di. Kamathan kanggu do laga, tuya le miyu tuite mi. Tudu, chano tuite di adai ma hobi. Mamudu ya lao ma, moto ka nenda do tenya chao. Nenyu ji mua bili, wanbai ma piyakali ya chi dole. Nina ma, yang mana ni kat itu tu dia juga tu lepas soal cili, nampu ni babi ma, tengah kamyah ben, acu ni ya naik mabiat deh si, ni nane dekwa, tau ten do lama acu mian di le, tu yang mian siang bilai, ini do tu dia juga tu lepas soal cili ko tu sen do si mian ahi, tu sen do ma, bi ni do ni lang song di, jenah lu jin ini ben pun lang jam cili di, jenah di, si jalan nado sob bilai. Alu li, piya piya u baca kaca lai mi. Tua ka, tahu tak cuitan? Kau ikut ya ma? Kamu yang macam cewek yang hobi lain ni biar hobi lai di. Toto,
ลูรูมีดีจังหวะแบบกางตัวอายาโกมาจีเย็นตามยันตัวข้ามาปูยี่จีโรดีแต่ถ้าช่วยดีปูชงโกเล็กเชียงอ๋อแต่ถ้าแกมีโกนี่ขวาไหลไปเลยแม่ลมยาวปุ่นนี่ดอกหลังเดียวไว้ไปจีโอโกคุกคันแม่ยาวแต่อาศัยอยู่ปูชาไหลเลยทุกสันดีเดทุกสันตัวอายามาแต่ยามาตัวมีแป้นทรายปูละแกเลยบีจันโอรูดีข้างอุปยังยิ่งชาจีนี่มีโพจีเชียร์เลยยามีพิเศษจ้าเลยดีทุนเอาอยู่อาดูพี่เลยมาพี่ยังไง เซมเนี่ยเตรียมพิเศษจ้าเลยดีทุนเอาอยู่อาดูพี่เลยมาพี่ยังไงกันกองทำมาตั้งเพียงแล้วหนูมีดูดูดีอากุมยามาจุ้ยสิแต่ถ้าช่วยได้เอ็นดูยาวตัวเอก้านู้จะควรสิเนี่ยพี่จะกู้มองยากูซาดาวจีเนาะใช่ที่นี่เราดูดีกันเราไม่พิบูกดีมั้งแต่ยังอ่ะหลังกูไม่มีชีวิตดูบ่ได้ก็อยากจะวิ่งมุ่งเบียกำยังเลยติดตาเบลูอัตราเดียวจ้าเลยดีลูกมามีอายุยาวกามาช่วยพี่เลยตะเกียบตัวเบลีทุกเช้ามาใส่ยังไม่ได้ยัวกันเลยมั้งอีเจนตายาจ้าชิกเกล
ဒီတော့မှာကစင်ယခုဖက်ပြပေးသွားတာကတော့ဆရာကြီးတကုံချွေမြကြီးညမဖက်ရတော့မအောင်သိဆုံးယောဂါဆိုတဲ့ဝိတုတော်လေးကိုဖက်ပြပေးသွားတာပဲဖြစ်ပါတယ်နားစင်သူပြည်သက်တို့လည်းကြားနေတိုက်ကြလိုက်မယ်လို့ထင်မြင်မိပါတယ်ရှင်နောက်အသက်တင်ပြီးအတန်ထွက်ပုံမြင်ရုပ်ပြဇာလံမြအော်ဒီယိုဘုံမြနားစင်နိုင်ရအတွက်လက်တဲရန်ကုန်မီဒီယာကိုချန်နယ်ကို subscribe လုပ်ထားဖို့လိုမယ်နော်